challenge အတွက်အပြည့်အဝ sponsor ပေးပြီးတော့ကုညီပံ့ပိုးပေးထားတာကတော့ reverse run နင်တော့ဒီနင်ဒီနင်ဟုတ်ပြီဟဲ့တော့ဟေးလေးမမလေးတို့ကွာကျော်ကုနင်ရှေးရှေးဟိုးဒီနင်လေးဒီကတော့ဒီလိုပဲဒီလိုပဲဒီလိုဘလုံးလဲ
Yeah.